ရှုနေလားတွေ့တယ်လူနဆူဆွဲတာလွတ်သွားတယ်လူတွေကြည့်လိုက်တော့ယေရှုလုံနေပြီလို့ထင်တယ်ယေရှုပြောတယ် not me I am nothing ဘာမဟုတ်ဘူးဘာကြောင့်မဟုတ်ဘူးစက်တကြီးယေရှုညင်းပယ်နာထေရတကူထွက်တာဟာနာထေရတကူထွက်တာငါမဟုတ်ဘူးငါနဲ့လာတွေ့တဲ့လူတွေယောဂပြောက်တော့တာဟာငါချက်မဟုတ်ဘူးမီးတော့ချက်မဖြစ်မီးတော့ချက်မဖြစ်နာထေမာဘာဖျားရှင်နေပါလားနာထေရဘာဖျားကယောဂပြောက်စီဖြစ်တယ်။ယောဂပြောက်စီဖြစ်တယ်။အဲ့တော့ချမ်းသာဖတ်တယ်ကွာ။ယေရှုလုံနေပြီလို့မြင်ရင်လုံနေပြီလို့မြင်ရင်မာရက်မာရက်တရားဟောဆရာကတရားဟောဆရာကယေရှုလုံနေပြီလို့ပြောရင်ယေရှုလုံနေပြီလို့ပြောရင်အဲ့တရားဟောဆရာကလှုပ်ရှားတယ်။ယေရှုဆရာလှုပ်ရှားယေရှုရဲ့တတ္တမလုံနေပြီမဟုတ်ယေရှုရဲ့တတ္တမလုံနေပြီဖြစ်နေတယ်။အာမင်။အဲ့တော့ဖျားဖြစ်တဲ့ခရစ်တော်ကဘောတာဝန်လူဖြစ်စင်လာခြင်းသည်ဘောတာဝန်လူဖြစ်စင်လာခြင်းဓာတ်ကြီးဝတ်ကြီးခံရမယ့်လူဓာတ်ကြီးဝတ်ကြီးခံရမယ့်လူဒီထိုက်တော်သူအတွက်ဒီထိုက်တော်သူအတွက်တေပေဖို့လူဝင်နေစင်လာခြင်းဖြစ်သည်ဘယ်တော့ရေဆုံးဖြတ်ထားတယ်ဘာမှမသိရှိပြီကဘယ်တော့ခရယာတီးဖို့ဆုံးဖြတ်ထားတဲ့ဘာမှမသိရှိပြီကအဲ့ဒါယာတိ73ရှင်းမှာပြောထားတယ်ယာတိရဲ့တိုးတငယ်တော်လို့လည်းခရစ်တော်ခေါ်သည်ယာတိရဲ့တိုးတငယ်လို့ခရစ်တော်ခေါ်သည်အဲ့ဒီဖျားရဲ့တိုးတငယ်ဖြစ်တဲ့ခရစ်တော်ကြီးကဘာဝမဖန်စီကြီးကပြင်းကဘာဝမဖန်စီကြီးကပြင်းတိုးတငယ်အဖြစ်တိုးတငယ်အဖြစ်အတိခံပြီးပြီတိုးဆိုရာအဖြစ်ဖြေတော်ကြီးတိုးဆိုရာအဖြစ်ဖြေတော်ကြီးတိုး၌အဖြစ်မရှိတိုး၌အဖြစ်ရှိဒီထိုက်တာလူဒီထိုက်တာလူ၌အဖြစ်ရှိသည်လူ၌အဖြစ်ရှိမနောကံမစီကံကယကံလူမှာအပြစ်မျိုးမျိုးရှိတည်ထိုက်တယ်သူဟာအပြစ်မရှိပါဘူးမတည်ထိုက်ပါအဲ့ဒီမတည်ထိုက်တဲ့သူဟာတည်ထိုက်တော့လူပူစာအတိခံတော်ရာကိုရစ်ပူစော်တယ်လို့ခေါ်ရစ်ပူစော်တယ်ဆိုတာဘာလဲတည်ထိုက်တဲ့တည်ရှင်ဆိုအတွက်ဘတိထတ်တဲ့တောင်ကဘူဇာတိပိရာကိုဘူဇာတိပိရာကိုရစ်လို့ခေါ်တယ်ရစ်လို့ခေါ်တယ်ရစ်ဖူဇော်ခြင်းလို့ခေါ်တယ်ရစ်ဖူဇော်ခြင်းကျွန်တော်ဖာကြီးကဘုရားပါကျွန်တော်ဖာကြီးကဘုရားအဲ့တော့ကျွန်တော်တို့ဒီမှာ6ပီကျော်ရှိတယ်ဘုရားရှင်ရှိနတ်ဆင်လည်းရှိတယ်ကျွန်တော်ငယ်ငယ်တည်းကကြီးကြီးခေတ်အိမ်ကဘုရားဘာသာရေးမှာကြီးပြတာအိမ်မှာဘုရားရှင်ရှိပြီလားနတ်ဆင်ရှိပြီလားအမြဲတမ်းရှင်ဘုံတိုင်းနေတယ်ယူမယ်ရစ်ပူစော်အဲ့တော့ရစ်ပူစော်ခြင်းရဲ့အိမ်ပဲကျွန်တော်ကတော့ပါဘာကြောင့်လဲဆိုဘုရားဘာသာတရားကိုရစ်ပူဇော်တာရစ်ပူဇော်ခြင်းကိုနားထောင်နေတာခရီးခါလေးပြန်ဆုံးဘုရားဒီလိုကကျွန်တော်ဘုရားကိုအယံစီဆိုတာဘုရားသခင်ကျွန်တော်ကိုခရီးရဖြစ်စေခြင်းခရီးရမိသားစုခရီးရဖြစ်ခရီးရအမိနဲ့မိသားစုမှာဘဝရှိပါကျွန်တော်ကိုဘုရားဘာသာဖြစ်စေခြင်းကျွန်တော်အဖေကျွန်တော်အမေကိုဘုရားဘာသာမိသားစုကအတည်ရအောင်အခုကိုတော့မှားသွားပြီ
ကျွန်တော်ဘုရားဗုဒ္ဓဘာကျွန်တော်မေယာခရိယခရိယတော်နာမည်ကခရိယကဲတင်ချင်းမရတယ်ကဲတင်ချင်းမကြဘူးအဲ့တော့ဒီလိုယောနောတဲ့အိမ်တော်မှာကျွန်တော်ဝင်စီတဲ့အကြောင်းကျွန်တော်အကုန်အယံရှုပ်အဖေကိုကိုွယ်တဲ့ဘုရားကိုကိုွယ်မလားအမေကိုကိုွယ်တဲ့ဘုရားကိုကိုွယ်ရှုပ်ရှက်ခံကျွန်တော်မခွဲခြားတတ်ဘူးဘာကြောင့်လဲဆိုရင်ရပ်ပူဇော်ခြင်းရဲ့အတိတ်ပဲကိုအလေးချင်းကိုဗုဒ္ဓဘာသာမှာပဲရှိတယ်ခရီးရမှာရှိအဲ့တော့ကျွန်တော်တို့ကရပ်ပူဇော်ခြင်းကိုငြင်းငြင်းလေးကြားတယ်နေချင်တယ်လက်ပြချင်တော့ဒီနေ့ကျွန်တော်စီယုံသွားစီယုံသွားကျွန်တော်ကအတိတ်တူကိုသွားတွေ့အဲ့ဒီအတိတ်တူသွားပြီးတော့အစုတောင်းပြီးအဲ့ဒီအမျိုးသမီးကြောက်ပါလာစားပြောတချင်လုံးလာပြောပြီးတော့မခွာတော့အဲ့ဒါနဲ့ကျွန်တော်သူ့ကိုခင်ဗျာအဲလူမမာလာချီတယ်လူမမာလာချီတာမဟုတ်ဘူးတဲ့ကျမလူမမာပဲအမှန်တိုက်ပြောရရင်တဲ့ကျမဗုဒ္ဓဘာသာကျမယောက်ျားခင်ကျမယောက်ျားနေတိုင်းမော်တော်ဆိုင်ကနေသွားတာကျမဗုဒ္ဓဘာသာဆိုတော့ဒီရင်ပြတ်တာပေါ့နတ်ပြီးတော့နေယောက်ျားတည်ဖို့အပြည့်ရှိတယ်အဲ့တော့ကျွန်တော်ကယောက်ျားပြောရေတရားချီအောင်ဆိုခရိယာယောက်ျားပြောငါရေတရားချီတယ်ဒီကနားမလို့မယုံမလို့မလို့ချီအဲ့တော့ကျမယောက်ျားကရေတရားချီတာမလုပ်ရင်တည်ပြီးကြုံရင်ဘသူပဲတည်တယ်ယောက်ျားတည်မှအဲ့တော့ဒီအမျိုးသမီးကသူ့ယောက်ျားတည်စီခြင်းလားမတည်စီခြင်းနဲ့ပြောကြအောင်သူ့ယောက်ျားနာမည်နဲ့သူ့ယောက်ျားနာမည်နဲ့သူကပစာရွတ်တယ်ဝန်ခံတယ်ရွတ်တယ်ဝန်ခံတယ်စင်ယုံလားမစားရွတ်တယ်ဝန်ခံတယ်ဒါပေမဲ့ तू ကဝင်လို့မရဘူးဘုံမမဟုတ်တယ်ပြောချင်အဲ့တော့ तू ကလက်ထူပါအေးပါပါငါ့ကိုဝင်ခွင့်ပေးပါအဲ့တော့ तू ကလက်ထူတော့ဝင်လို့ရတယ်သူ့ယောက်ျားနာမည်နဲ့ပဲ तू ကစီယုံတက်သူ့ယောက်ျားနာမည်နဲ့စီယုံမနေ့ကလေးတက်လာဆရာဝန်ကြီးကလည်း तू ကဟိုပဲရှောက်တယ် तू နာပြီဆရာမကြီးဒီဘက်လာရင် तू ကဟိုပဲရှောက်တယ်အဲ့ဒီလိုသူလုံနေတယ်ဒီနေ့လို့အဲ့တော့ကျွန်တော်နဲ့တွေ့ရောကျွန်တော်မိနာလာတက်ပါကိစ္စနဲ့ပါရေပြာချီဘူးလားဘာကြောင့်လဲဆိုသူ့ယောက်ျားအတည်ဖို့အတည်ရှိတဲ့အတွက်ကြောင့်သူ့ယောက်ျားကိုစားစီမှာတဲ့သူ့ယောက်ျားဂျုံမဲ့ accident ဒီဘီကိုဂျုံတွေ့ပြီးသွားပြီညာဒီချာစီယောဆေဘာဒါဆိုသူယောက်ျားချက်ချာမှာမနေတဲ့စအဲ့ဒါဘုရားဘုရားဆိုရေတရားချီရေတရားချီရဆိုပါတေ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 ထိုက်တဲ့လူအတွက်မခံထိုက်တော့သူကလေးကဒီကျင်းစုအတွက်ဒီကျင်းစုအဲ့ဒါဆိုရင်အဲ့ဒီကျေစုပြရလို့ပါအဲ့ဒါစေတရားချီတယ်လို့ရတော့ဟောဒီကဲတော့စံစာလည်းမရှိဘူးပြန်စံစာမှလည်းမရှိဘူးဘုရားဘာသာစံစာမရှိဘူးရစ်ပူစော်တယ်ဆိုတဲ့စကားလုံးမရှိအဲ့တော့ရစ်ပူစော်တယ်ဆိုတာပါလေပုံရှိတယ်ဒီကဘာပုံမှာဝိပွာလာဒူတိုင်အပြစ်ပါလျက်မွေးလာဘူပီမိပါရဲ့ပြစ်ပါလျက်ဝိပွာလာဒီကဲ2600ဟာအာဒံဧဝကိုဖျားဖန်ဆင်းတဲ့ခါမှာအပြစ်ကင်းစီအောင်ဖန်ဆင်းထားသည်အပြစ်ကင်းအောင်ဖန်ဆင်းကြောမကအပြစ်ကင်းအောင်ဖန်ဆင်းမက
路过家沙没被，路过家沙没被，冰箱没被，冰箱没被，太阳没被，太阳没被，一步走向路，一步走向路，太阳西过龙里向路，太阳西过龙里向路。路哈培养的单路，路哈培养的单路，是个表路呀，是个表路呀，是个表路呀，那就不念了。很心沙路奈，很心沙路奈，一片地，一片地，一片路大，一片路大，一片路清，一片路清。那你讲嘛，第担心的路条，一片温暖的。第一经文段的，大家如一零五年阿片路，年头看下，年头看下来看什么？年半斤，新年斤，斤斤，五斤，那斤，第一经看下，一零五年天马系列，一零五年天马系列。谢谢呐，谢谢呐。钢铁的笔记，钢铁的笔记。瓦查多阿提，瓦查多阿提。古镇上漂亮瓦查街，非常有名，龙推龙喜的。潘新金萨满，潘新金萨满。鲁月新丹啊，鲁月新丹啊。一个把乌苏多命，一个把乌苏多命。一个把我拜念心听，一个把我拜念心听，一个把一培养，一个把一培养，这样明白的，这样明白的，安心上不培养看他的，安心上不培养看他的，看他的尊严不低。因为无言而偏多，你都看见皮吗？伊罗盖米皮的鲁迪，伊罗盖米皮的鲁迪，那苏伊达，那苏伊达，那苏伊琼，那苏伊琼，阿皮伊琼，阿皮伊琼，阿鲁伊琼，阿鲁伊琼，伊利达伊琼，伊利达伊琼，皮亚皮亚也琼皮多，皮亚皮亚琼多，那个伊林贵阿皮伊琼多嘞，这有格拉吉亲格亲爸爸阿鲁，格拉吉亲格亲爸爸。哎，你一定不愿意去要多的啊！讲那里不易啦。哎，你不愿意去要多的啊！讲那里不易啦。哎，你不愿意去要多的啊！讲那里不易啦。那苏伊达，那苏伊达，那苏伊琼，那苏伊琼，阿皮琼家，皮不易啦的。马吉，那搬家了。这个马路，这个马路，有牛蛋，有牛蛋，有蛋，一步少一，一步少，路大比罗一步少，不老家，你帮那汤炒鸭家，老家嘞，哎罗，我是天天天要的。BC 汤里亚里斯查 ，BC 汤里亚里斯查，摩西阿片，摩西阿片，担心到一片，担心到一片，担心到皮亚古，担心到皮亚古，乌鬼古，乌鬼古，皮亚的平安请查满的，担心的耶稣拉诺啊，谁都。就苦，哎，你担心的一讲啊，有那边一不说，也没人说了。脾气讨厌，脾气吵嘛，我是个人生气啊，怎么来？那怎么听啊？马路，路大千里，大千里，一不说你家的，一不说你家的。担心的得多阿弟，担心的得多阿弟，呀，啥土味嘞？呀，啥土味？马吉，哎呀，因为六十是九五口，哎，啥土接出来我哈的，阿姨记住没？一里都是姑娘吗？一里都是姑娘吗？阿弟今年毕业大了，阿弟今年毕业大了，耶稣哥，耶稣哥，哎，得力三弟一。
所经的力无从也无如大于修无如大于修无一片一片偏听心来讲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 啊，必须落地金属的地台的路费。啊，必须是个金属啊。必须个金属啊。这啥含义？啥含义？菩萨的比丘。菩萨的比丘。金属的金片。金属的金片。一菩萨金身呢？一菩萨金身呢？一菩萨金身呢？阿高呢？一菩萨的身呢？当年一不做的生意是让努力吧聪明一段哎大家们一一都是固定的外卖一都是固定的外卖阿高大不了一不做的生意没事了对一下清楚一下清楚我们第一路依然没加入的那些状态嘎来过吗嘎来过吗你你都是不你嘎你你都是不你嘎耶稣的人看吗耶稣的人看吗啊别不信的耶稣不别不信的耶稣不真的对真的对真傻呢真傻呢啊别傻啊别傻啊别逃避啊别逃避啊这八九九八九九红油马啊别傻哎，三一军空游出来，一水奶奶马西多，啊多松啊大松江大困了三天，怪死他多，空游去的，也许我江山呢，江山呢，江山呢，啊别下掉嘛，吸引来点，吸引来点，力量比来点，力量比来点。耶稣嘛，必须啦，耶稣嘛，必须啦，耶稣不啊，必须的路不独立啊，吸引的是真的的啊，吸引的。啊，必须的路啊，啊，必须的路啊，必须的路是说不得来。他们没皮子听啊！哎，必须得真的，他就不能空着来吧？哎，罗耶稣不，那那姑娘你啥？是哪一天？路里亚南孙呢？大爹。路里亚南孙呢？大弟。那那土大哥，耶稣一。有的苦为弟弟，耶稣有的苦为弟弟，耶稣有的苦为弟弟，地经书如履，看见的地上都有戏，有的地经，难的地经，讨了地经，如来如来，如来如来。地丹东牛加比拉，地丹东牛加比拉，地丹东牛看也不稀，地丹东牛看也不稀，有的地精，有的地精，不念地精，不念地精，好了地精，好了地精，咱们努力啊，带来的耶稣的，咱们努力带来的耶稣的，八的地方，八的地方，有的土地方。那苦讲的呢？不认得，没把的。把马匹培养出来，得把人的啥没加，得把人的啥没用，得把人啥没提，把马匹培养出来。啊，比如说啥好事啊的呀？得设立一个地，地用的系列。比如说有的肯定看到地上都没有结皮啦，没结的。哎呦，看牙个，路看下面地呢，都没有几步对。你给生了呢？
มาอีกที่สนามอากองเทพโพยีชื่อตัวตาได้มายีชื่อตัวตาได้มาอับพี่มีชีวิตเลยอับพี่มีชีวิตเลยอับพี่ชีวิตลูกสุดสุดพันบิดอตีเนี่ยใช่ไหมยีชื่อตัวตาได้มายีชื่อตัวตาได้มายีชื่อตัวตาได้มาอับพี่มีชีวิตเลยไอ้เราตู้ผิดดีเลยไอ้ที่ตู้ผิดยีชื่อตีจริงจริงตาไหนบ้านี่ตาไหนบ้านี่ตัวตู้ตู้กลัวตัวนี้เส้นละดังส่วนในจิตว่าทุกข์อารมณ์ยิ่งว่ามาเลยตัวนี้เพื่อนและที่ชีวิตดีแยกอารมณ์และที่ชีวิตมาเลยตัวนี้เพื่อนไอ้ที่ตัวเทมาอับเต็มชีดอยิ่งช่วยตัวลูดายิ่งช่วยตัวลูดายิ่งช่วยตัวไม่ก้าไอ้ที่ลูดายิ่งช่วยตัวกูมาต้องยิ่งกูบอกตัวกรุณาเปลี่ยนตัวอับเต็มชีดอยิ่งช่วยตัวกูพี่น่าจะข้ามะทงแม่ทงแม่ทงแม่อับเชี่ยดูเย่อับเชี่ยสิจวดตั้งสิไรยาดิคนละไรแต่โลกาโลมาชี่ยลูดาอาโลโลกาโลมาชี่ยลูดาอาโลยาวยงยงมียงยงยาวยงยงยาวตีตีมีตีตียาวตีตีมียิ่งชูโอตีตีมีตีตียงยงมียงยงตลอดกาลมาชีเดพิจารณาลมเย่ตลอดกาลมาชีเดพิจารณาลมเย่พิจารณาพิจารณายิ่งชูโอตีตียิ่งชูโอตีตีสิจาวคนละสิจาวคนละบูดาบาดาเย่พิเลปะมุสลิมเย่พิเลปะนับผู้คนเรียนวิทย์พี่เล็บปะพี่ยามแม่พี่ยามแม่พี่ยามยงพี่ยามยงเรียนวิทย์เย่พี่เล็บปะอับพี่ไม่ใช่เยซูตัวพี่อับพี่ตาอาลูกข้าแม่พี่ดังหูพี่อาทิตย์กินะคนลุกสิจอบีเอลูมิโอสุเปปาดาวสุพยาคุณแต่เป็นแม่ลูไดเกติจิมยาพยาเป็นการอ๋อเอลูมิโอเปปาดาวสุพยาแต่แม่ลูไดมยาแต่เป็นสุจามินนีรากาเรนคูเบจารอพยาเนตูพยาเนตูอาสากะบิอาสากะบิอะทุชิเกตโตตันชินโววิญญโณกูตันชินโววิญญโณกูตีจิงกะนี่ผิดต่อศีลปีเย50จามะตีจิงกะนี่ผิดต่อศีลปี50จามะพยาธิกิงกะพยาธิกิงกะตันชินโววิญญโณกูตันชินโววิญญโณกูโลกะตุโลกะตุลูทันตุลูทันตุศีลโลละศีลโลละไอ้พยาเยวิญญโณกะไอ้พยาเยวิญญโณกะพยากูยงจีจินตุเยวิญญาณแท้กันนี้พระองค์มีชื่อว่าพระใจพระองค์อยู่เฉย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 ทุกอุจินสิกุตนติตนติไม่ปราดิไม่ปราดิแต่ปิไม่ปราดิยงจีจินและสัมปีไรยงจีจินและสัมปีไรเอ้าอีจีเอ้าอีจีมาจีอสากะเมอสากะเมพยาเนตุนิเกโตพยาเนตุนิเกโตพยาผิดะตัชินโนวิญญโณโกพยาผิดะตัชินโนวิญญโณโกเกโตติจิงาสิยะสินปีนาเกโตติจิงาสิยะสินปีนาเยกาเสจะมาเยกาเสจะมาโลกะตุโลกะตุพยาตาทันตุพยาตาทันตุพยาตายุวิญญเทมาพยาตายุวิญญมาเกวุปิโรมาเกวุปิโรมาอุปิเสสยาจิอุปิเสสยาจิณีไดณีไดฉิ่งไดฉิ่งไดตนเตนตนเตนปัญญาปัญญาจ
咱啥不咱啥不没咱大概没拍拍没咱大概没拍拍不要输入不带对面哪么来呢不要输入的对面哪么来呢不要也问你过来不要也问你过来我也问你身体干你我也问你身体干你东天困家金屋内恰的圣人龙呢东天困家金屋内恰的圣人龙呢那看来小青的圣人龙许多度过呗那看来小青的圣人龙许多度过呗但是我们要看东天但是我们要看东天马吉他爷爷打了五十六的几十年度呢他爷爷打了五十六的几十年度呢对大年路拉皮里对大年路拉皮里路皮的也秀的路皮的也秀的路里看样的对的这一天阿明的我觉悟也秀的他皮皮西梅也看皮看皮了怎么记 negative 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 阿明的了阿明的了对的了对的了我告诉你我告诉你我七撇步七撇步一七步一七步地定地太多阻碍地定地太多阻碍我地太多艺术啊地太多艺术啊地沙看屁地沙看屁地沙文地屁地沙文地屁地地地白地沙白西地地亚标的是个爷地白地沙白西地爸爸比第二号是阿叔的白的三百地的白的三百好了但是他说这些的白我的爱都有了爱的可以要偏见的如果你说第二号是阿公地的公的的路天哪那妈那爱的妈那是个路片的烟酒的烟摩的失踪的下来Turun terbaik dia tidak turun gua makan gua dia sini. Dah jam tu nak terbaik turun mati lo. Nak terbaik yang terbaik positif. Positif. Kada ima. Kada ima. Nak pagi sih. Nak pagi sih. Ahau ni ada. Ahau ni ada. Macam negatif ni positif. Negatif ni positif. Di sini sinjin. Di sini sinjin. Amau ni kau ni ada juga. Amau ni kau ni ada juga.他来嘛，那百姓，爸爸比爹好些兄弟，那的那百亩都落没地了。啊，苦，这老爸妈比妈没来的，爸妈比妈急来的。啊，没那个比较多嘛。啊，妈叫你来，不是就得白呀，妈来不地了。这老没来的，这老没点屁呀。Sunday school 呗不 ，Sunday school 报名嘞。记得白面表的，这内容里的第二号也嘞，第二号也嘞，那个就得白面表的，那个就白面表的，这农民点啊，对不对？那如果啊，八代八代俺都偏讲点的，俺都偏讲点的，天后下边都叫的，俺都有几个的耶稣的，俺都有几个的耶稣的。